မြန်မာပြည်တွင်ရင်းနှီးလူ့အဖွဲ့အစည်းကြားတဟဇာတာဖြစ်ရေးအတွက်ဘာသာပေါင်းစုံကကောင်းဆောင်တွင်နေအရက်ဖက်အဖွဲ့အစည်းတွေကြားမတ်လ၃၀ရက်နေ့ကရန်ကုန်မြို့မှာဆွေးနွေးခဲ့ပြီးအချက်ဆက်ချက်ပါသဘောတူညီချက်ကိုကြေညာခဲ့ပါတယ်။မြန်မာပြည်စံတာမှာကျင်းပတဲ့ဒီဆွေးနွေးပွဲကနေလူမျိုးရေးဘာသာရေးကွဲပြားမှုကိုအခြေခံပြီးနိုင်ငံသားအချင်းချင်းခွဲခြားဆက်ဆံမှုတွေဟာဒီမိုကရေစီအသွင်
ဒီဝါကောင်တဲ့ဖို့ဖို့တိုက်တွန်းကြောင်းပြညာချက်မှာဖော်ပြထားပါတယ်။မတူညီတဲ့လူမှုအတိုင်းဝန်ကြားတဟဇာတာဖြစ်ဖြစ်နေထိုင်ရေးအတွက်ဝင်လင်းမြင်တာတဲ့ဆွေးနွေးမှုတွေပြုလုပ်သွားဖို့နဲ့ဘာသာပေါင်းစုံငြိမ်းချမ်းစွာအတူရှင်တွဲနေထိုင်ရေးကိုလက်ခံပြီးလူမျိုးကြပြန့်နဲ့လက်ခံလာဖို့စီယုံသွားမယ်လို့ဆိုပါတယ်။တိရဂုဆရာတော်ကလည်းလူမျိုးရေးဘာသာရေးနဲ့စီးပွားရေးအကြံဖတ်မှုစ
破标给娃哩。姑姑呢，一直呢批好，我看你们呢，一直呢用心好，弄来的你这家的路，一共你在呀，带动我，共同来呢弄起来的，一直呢看你的怎么批，一直呢一年用弄来的准备，批好超越那一年，通通人家已经接满的，俺们也是的，签了法的，俺们是签的，不签的，批事情呢啊，通通也签了法的。印度巴达也刚上瑞加嘞。你们路婆是吗？今年一疫情零八年末，特别表述个比，不离不卡瑞哈，奈个一个啥个路表述个话嘞？你们奈个大数嘞，谁的呢？快家十三亩牛么差呗？你一个谁的呢？感觉没输赢，来时开开户，交老多奈买路，伊斯兰巴达也刚上瑞加输吧嘞？今年一个提拔没，今年又提拔没，啊啦，他的提拔咯，哎啦，没有说嘞，就那个咯，嘞，啊，这三样阿拉把不行的，不光上个家务比赛嘞，就咯表现啦，提拔嘞，没有么多把他们丢嘞，就咯那个尼玛，苏邦尼来那个尼玛，两个掉，你看这几家不嘞，啊啦，那哈子他们面临内部，恰巴达的一个，雷扎布，啥子片地都一级的，绝对就咯，啊，免疫，顺利下来就咯表现。